အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ The Secret of Nature Channel လေးကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေခြင်းတဲ့အကြောင်းအရာလေးကတော့ fishing ဆိုတာဘာလဲဘာကြောင့်အရေးကြီးတာလဲဆိုတာလေးကိုကျွန်တော်မျှဝေခြင်းပါတယ် What is fishing why is it important fishing ဆိုတာကျွန်တော်တို့ state ကျောင်းသားဘဝတွေကကျွန်တော်တို့ကျောင်းရဲ့ရှေ့မှာရှိထားတာတွေတွေ့ဘူးမှာပါကျွန်တော်တို့ကျောင်းတွေမှာတော့အနာဂတ်မျှော်မှန်းချက်အနာဂတ်ရည်မှန်းချက်လို့ဘာသာပြန်ဆိုကြပါတယ်တဦးတယောက်ချင်းနေနေဆိုရင်တော့ကျွန်တော်တို့အနေနဲ့က fishing ကိုအဓိပ္ပာယ်သတ်မှတ်ရမယ်ဆိုရင် what do you want to be မင်းကနောက်အနာဂတ်မှာဘာဖြစ်ချင်တာလဲဆိုတဲ့အနာဂတ်ရည်မှန်းချက်ဆိုတဲ့အဓိပ္ပာယ်လေးပေါ်လွင်ပါတယ်ကျွန်တော်တို့လူတူချင်းဖွဲ့စည်းတစ်ခုချင်းကုမ္ပဏီတစ်ခုချင်းနိုင်ငံတစ်ခုချင်းစီမှာကျွန်တော်တို့ရဲ့အနာဂတ်မျှော်မှန်းချက်တွေရှိကြပါတယ်အနာဂတ်မျှော်မှန်းချက်ရှိမှလည်းကျွန်တော်တို့ရဲ့ဘဝတွေဟာအဓိပ္ပာယ်ရှိနေမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်စလိုက်ကြအောင်နော်ကျွန်တော်တို့အခုအင်တာနက်ကနေကြည့်နေတဲ့ Netflix ရဲ့ Vision လေးကိုတစ်ချက်လောက်ကြည့်လိုက်ရအောင်ပါ Netflix ရဲ့ Vision ကတော့ Becoming the World's Best Global Entertainment Distribution Service ပဲဖြစ်ပါတယ်။သူဆိုလိုချင်တဲ့အဓိပ္ပာယ်ကတော့တစ်ကမ္ဘာလုံးမှာအကောင်းဆုံးဖျော်ဖြေမှုပေးနိုင်တဲ့ service ပေးနိုင်တဲ့ distribution service company တစ်ခုဖြစ်သူကရပ်တည်နေတာပဲဖြစ်ပါတယ်။သူ့ရဲ့အိမ်မက်တိုင်းပဲအခုချိန်မှာဆိုရင် Netflix ဟာသုံးစွဲသူပေါင်းကမ္ဘာပေါ်မှာအများကြီးဖြစ်နေပါပြီနောက်ပြီးတော့ကျွန်တော်တို့ BK လိုလူသိများတဲ့ Microsoft ရဲ့အထေးကြီး BK ရဲ့ Vision ကိုလည်းတစ်ချက်လောက်ကြည့်အောင်ပါသူ့ရဲ့ Vision ကတော့ a computer on every desk and in every home သူ့ရဲ့ Vision ကတော့ကျွန်တော်တို့ကွန်ပျူတာတစ်လုံးစီတိုင်းဟာကျွန်တော်တို့အိမ်တိုင်းစပွဲတိုင်းမှာရှိရမယ်ဆိုတဲ့သူ့ရဲ့ရည်မှန်းချက်ပဲဖြစ်ပါတယ်သူ့ရဲ့ရည်မှန်းချက်ရှိတဲ့အတိုင်းပဲလေခုနေခါမှာကျွန်တော်တို့ကဘာတဝမ်းမှာလူတိုင်းမှာ PC ပဲခေါ် desktop ပဲခေါ်ကွန်ပျူတာတွေတော်တော်များကျွန်တော်တို့ရဲ့အိမ်တိုင်းစပွဲတိုင်းနီးပါးမှာရှိနေပြီပဲဖြစ်ပါတယ်ဒါကတော့ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့အလုပ်တစ်ခုကိုလုပ်တဲ့ခါမှာကိုကအနာဂတ်အတွက်ကိုရည်မှန်းချက်ဆွဲထားတာဟာအောင်မြင်မှုရာခိုင်နှုန်းပို့ပြီးတော့များတယ်ဆိုတာကိုပြောချင်တာပဲဖြစ်ပါတယ်။အကြောင်းမို့လို့ကျွန်တော်တို့အနေနဲ့ဘယ်လုပ်ကိုပဲလုပ်ကျွန်တော်တို့အနေနဲ့ vision ဆိုတာကိုရှိတင်ပါတယ်။ဒါမှလည်းကျွန်တော်တို့ရဲ့ရည်မှန်းချက်တွေကိုအရောက်သွားဖို့လို့တွန်းအားတွေရှိနေမှာပဲဖြစ်ပါတယ်။ကျွန်တော်တို့အခုသုံးနေတဲ့ Facebook ပိုင်ရှင်မဇူကာဘတ်ဆိုလေသူ့ရဲ့ vision ကကျွန်တော်တို့လူတူတယောက်ချင်းကိုရှင်းနှီးခင်မွင်စာနဲ့လွယ်ကူမိတ်ဖွဲ့စကားပြောနိုင်အောင်လို့ Facebook ကိုတည်ထောင်ခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ဘဝမှာ vision ဆိုတဲ့အနာဂတ်မျှော်မှန်းချက်ရည်မှန်းချက်ရှိမှသာကျွန်တော်တို့ဘဝမှာအောင်မြင်ဖို့လို့ရအတွက်ရာဂိုင်နှုန်းပို့ပြီးတော့များမှာပဲဖြစ်ပါတယ်ကျွန်တော်နောက်တစ်မျိုးအနေနဲ့အခုကျွန်တော်တို့တစ်ကမ္ဘာလုံးမှာနာမည်ကြီးတဲ့ Nike ရဲ့ vision လေးကိုလည်းတစ်ချက်လောက်ပြောပြခြင်းပါတယ် Nike ရဲ့ vision ကတော့ to bring inspiration and innovation to every athlete in the world သူ့ရဲ့ vision ကတော့ကိုယ့်ရဲ့စိတ်ကူးစိတ်တမ်းတွေနဲ့စမ်းသစ်တည်ထင်မှုတွေနဲ့အတူကျွန်တော်တို့အာဂါသမားတိုင်းဝတ်ဆင်ရမယ်ဆိုတဲ့ vision ရည်မှန်းချက်လေးပဲဖြစ်ပါတယ်သူ့ရဲ့ Nike ရဲ့အဲ့ဒီရည်မှန်းချက်လေးဟာလည်းတော်တော်များများကပြည့်စုံပြီလို့ပြောလို့ရပါတယ်ကျွန်တော်တို့ဘောလုံးမွေးတွေကြီးတဲ့အခါမှာ Nike ဖနက်တွေတော်တော်များများဝတ်ဆင်ကြတာစပွန်ဆာပေးတာတွေကိုတွေ့ဘူးကြမှာပါကျွန်တော်တို့အနေနဲ့အလုပ်တစ်ခုလုပ်တဲ့အခါမှာကိုယ့်ရဲ့နာဂတ်9နှစ်10နှစ်မှာကိုကဘယ်ကိုဘာဖြစ်ချင်လဲဘယ်ကိုရောက်ချင်လဲဆိုတာကိုသိမှသာကျွန်တော်တို့အနေနဲ့ကိုသွားမဲ့ခရီးကဖြောင်ပြူတန်းလန်းမှာပဲဖြစ်ပါတယ်။တော့ vision ဟာကျွန်တော်တို့ရဲ့ဘဝမှာဘာကြောင့်အရေးကြီးတယ်ဆိုတာကိုမိတ်ဆွေလည်းသိသွားလိမ့်မယ်လို့ယုံကြည်ပါတယ်။မိတ်ဆွေရဲ့ vision အနာဂတ်ရည်မှန်းချက်ကရောပါလဲ။ဘယ်လိုလူမျိုးဖြစ်ချင်တာလဲဆိုတာကိုကျွန်တော်ရဲ့ comment လေးမှာဝင်ရောက်ရေးသွားလို့ရပါတယ်။ဒီဗီဒီယိုလေးကမိတ်ဆွေအတွက်အကျိုးရှိရဆိုရင်ကျွန်တော်ရဲ့
ဗီဒီယိုနဲ့ channel လေးကို like and subscribe လုပ်ပေးသွားဖို့တောင်းဆိုချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ